الحمد لله وكفى وسلام على عباده الذين اصطفى. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. إن الذين قالوا ربنا الله ثم استقاموا تتنزل عليهم الملائكة ألا تخافوا ولا تحزنوا وأبشروا بالجنة التي كنتم توعدون نحن أولياؤكم في الحياة الدنيا وفي الآخرة ولكم فيها ما تشتهي أنفسكم ولكم فيها ما تدعون نزلا من غفور رحيم صدق الله العظيم. The Kupale de Ayatorama Allah got me shimide in the Ladina Kalu Rabbunallah. So must a kamu Achibuha Allah Poma Imatawi Yoti Lege Imatawi Yoti Vire Namare. So must a kamu Allah Yamitori Poma. Mimi ya bawa sila kita tahu kosong eh. Aci tuha. Allah poma imatau yang cila ke. Imatau yang cii bila nama. Tu ya bawa sila di ma belu cini ne we tu cungwa badi. Aci ni dah ima tuga Allah ya amai kunci ma kame. Cama ikau ni pisi, makau ni pisi. Sibai pinari pisi, mpinari pisi. Nai-ngai cini belu besi ni badi. Sibai cini belu besi ni badi. Jamai cini belu besi ni badi. Acini daima buha. Allah ya amai kuci matame. Yo insyaAllah. Allah ka bapio ni le. Acini luka ka Allah poma imat tawun yung jibi le nao maare. Tu ya bawa zindagi ma balo chini vela baadi achini daima tuha Allah ya amai kushi ma thame sahabari dema Hadrat Imran bin Husayn radiyallahu ta'ala anhu di sahabi jine patta bhi nashi de jamai chute biro ayyare ma leni de nene chi biro di sahabi ऐ आने में लेने दे, दो दौरे, दी साहबी ने पत्ते पीरो लाशी रे, तू ये बवा ज़िंदगी में नमाज देजे कदम फिके हु, अल्लाह का अरालोजी ने, अल्लाह का अरालोजी ने, मैं चमाए कौन निचसे, मैं कौन निचसे, चमाए कौन है सोइले, ना अल्लाह ये अमे कुशी माकामे, चमाए मैं कौन हूँ सोइले, Abu Hurairah radiyallahu ta'ala anu namaz pa yine mumuguro lecha waare luriga bhaati le chura vayu kya nire ho alu vayu miro lego leg tuye goku vayu miro lecha Abu Hurairah amin shire na menu nga vayu kya nire lo thini la la nga vayu kya nire mo gure nga baisa chino no mumuguro lecha dwara Solo jinaga, ini sabu masjid Abu Hurairah. Tu ya bawa zindagi ma namaz deje ma kada masjid bu. Allah ka arah lo jina. Mee ima sabu masjid itu se, sabu masjid itu se. Nah Allah ya amai ko mesti mata. Sahabi zini mau na, naya pauno ma saunit cerai sihir. Any sound or a tail tenet, you would be the Fajranamad who packet it. Yo, Allah, but then it Allah to no go over Sabal Pilare. Allah did it to no go Sabu Tambu to Balau Pilare. Then it Allah to no go Jamai Balau Chimin Hare. Homa Jamai Makona Sahabi, two didn't give my Nama, the Jima Kadama Chikabu. Homa Sabu Machida Abu Huraira, two didn't give my Nama, the Jima Kadama Chikabu. Oma wupu mishire sahabi zani mauna tuye zindagi ma namaz dejima kadama fikhe buu
ဧအလံကအရာပြောနေတာအကျင့်သူဟာငါအလ္လာဟ်ပေါ်မှာအီမန်ယူပြီးတဲ့နောက်မှာသုမစ်တကာမူဘလို့ချင်းနေနဲ့ပဲသူကြုံရပါလေအလ္လာဟ်ရဲ့အမိတ်ကိုသူရှေ့မှာထားတဲ့ညီတော်အီမန်မူဆေရဒီအလ္လာဟ်တလန်နုကာရဘလာမှာဂျန်လူတွေနဲ့စစ်ထိုးနေရင်းနဲ့နမတ်အချိန်ရောက်လာတဲ့ဂျန်လူတွေကိုပြောတယ်စစ်ပွဲခဏရပ်ပြီးဂျန်လူတွေစစ်ပွဲမရပ်ပြီးဘူးဥပလလုံးလဲဥပလလုံးလဲစဉ်းစားကြည့်စမ်းဂျန်လူတွေအလုံးကြီးနဲ့ခြေတက်လာနေတဲ့နမတ်ကသာလုံးယုံမေးပေါ်ဘလလုံးမလဲတို့တော့မြို့တော်အီမမ်ဟူဆိုင်းနဗီအလ္လာဟ်တာလာနုအွမတ်ကိုပြခဲ့တယ်အဲ့လိုချင်းနေမှာလဲနမတ်ကိုလက်လွတ်လို့မရဘူးသူ့ရဲ့ဂျမတ်သားတွေကိုသူ့ရဲ့အဖွဲ့ကိုနှစ်ဖက်ခွဲပြီးတော့တစ်ဖက်စင်းတစ်ဖက်ချင်းစီဆလာတုလ်ခေါမ်ရဲ့ပုံစံနဲ့နမတ်ဖတ်ပြီးတော့အွမတ်ကိုပြခဲ့တယ်ဒီလိုချင်းနေမှာလဲနမတ်ကသာလွတ်လို့မရဘူးစဉ်းစားကြည့်မြို့တော်အီမမ်ဟူဆိုင်းအဲ့ဒီနမတ်ဒီကသာလွတ်လိုက်လို့အလ္လာဟ်သူ့ကိုဂျဟန္နမ်ထဲကိုထည့်မလားအမေလုံးမဖြတ်ခင်လေကလည်းဂျန်နတ်ရဲ့ဘရှာရတ်ဂျာရာနဲ့မြည်တော့အလ္လာဟူအက်ဘာတို့တော့အွမ်မတ်ကိုပြခဲ့တယ်အဲဒါလိုချင်းနေမှာလဲနမတ်ကိုလက်လွတ်လို့မရဘူးဟာဇာအွမ်မတ်ကင်းကြီးဆာဘာတွေကိုဖဂျရ်နမတ်သင်နေတယ်အနောက်ကလည်းအဘူလူလူမဂျူစီရှေ့ကိုတိုးပြီးတော့ဓာတ်နဲ့ထိုးလိုက်တာအမီရုလ်မူမင်နီအဲ့တော့ عمر رضی اللہ تعالی عنہ ကနေမရမ်းထမလဲချပါရဲဘူခါရီရဲ့ rewind အရာအနောက်မှာအဗ္ဒရမန်မင်းအောက်ကရှေ့ကိုတိုးပြီးတော့နမတ်ကိုအဆုံးတက်ခဲ့တယ်အဲ့ဒီတော့ဟာဇာအူမတ်ကနေကိုအိမ်ကိုပြေးချင်ပြီးတော့ယူသွားလိုက်တယ်35ရဲ့ဟာဇာအူမတ်ကနေကဟောရှ်မရှိတော့ဘူးဒရီမရှိတော့ဘူးအဲ့ဒီတော့မှာအလ္လာဟ်မိခန်လဲအဲ့ဒီဒရီမရှိတဲ့35ရဲ့မှာတဲ့နမတ်အချိန်ရောက်လာပြီဆိုရင်အဆလာအဆလာလို့ပြောလိုက်တာနဲ့ထထိုင်လိုက်တယ်တဲ့ဟာအဆလာအဆလာယာအမီလ်အလ်မူမီနီနမတ်နမတ်လို့ပြောလိုက်တာနဲ့ချက်ချင်းမဲ့ဟိုးရှ်ဝင်လာတဲ့ချက်ချင်းမဲ့ထပြီးတော့ထိုင်လိုက်တယ်အခုကူစုလုံးပြေးတယ်နမတ်ဖတ်ပြေးတယ်ဘလို့ဆလမ်လေးလဲအဲ့ဒါလို့ပြန်လဲကြသွားတယ်အွမ်မတ်ကိုပြခဲ့တယ်ဒီလိုအချိန်ဒီမှာလဲနမတ်ကိုလက်လွတ်လို့မရဘူးအဲ့ဒါ عمر တကင်းကြီးအဲ့ဒီဒရီမရှိနဲ့ဒါအထုတ်ကဖြစ်ပြီးတော့အဲ့ဒီဒရီမရှိတဲ့၃လေးရဲ့သူနမတ်ကသာလုံးလိုက်လို့အလ္လာဟ်သူ့ကိုဂျန်နမ်နဲ့ထဲမလားစဉ်းစားအဲ့ဒါ عمر တကင်းကြီးကဘုရုလေတမန်တော်မြတ်ကြီးမရှိတဲ့ငါအနောက်မှာနဗီဖြစ်ဖို့ရှိရင် عمر နဗီဖြစ်မှာအဲ့ဒါအရေးချင်းရှိတဲ့ပုဂ္ဂိုလ်သူနမတ်တွေသုံးလေးရဲ့ကသာဖြစ်သွားလို့အလ္လာဟ်သူ့ကိုဂျဟန္နမ်ထဲကိုထည့်မလားဒါပေမဲ့အွမ်မတ်ကိုပြခဲ့တယ်အဲ့ဒါလိုချင်းနေမှာလဲနမတ်ကိုကသာလုံးလုံးမရဘူးမကွယ်လုံးငယ်ဘာမှရှိလဲဆိုရင်မုဆလမာတယောက်သူ့ရဲ့ဘဝဇင်နဂီမှာနမတ်မရှိဘူးဆိုရင်အစ္စလာမ်မှာသူ့တော့ဝေဒုမရှိဘူးအဲ့တော့အလုံးညက်လို့အလုံးညက်လို့ငါဒီနေ့ကနေစပြီးတော့ငါရဲ့ဇင်နဂီမှာနောက်ထပ်ငါနမတ်ကိုကသာအဖြစ်မခံတော့ဘူးတော့inshallah shaitan mardood babilon ဖြစ်လာလေ shaitan ကို allah မိမိရဲ့ darbar ကနေ babilon ကန်ချလိုက်တာလေ shaitan အရက်တော့လို့လား shaitan ဖဲရိုက်လို့လား shaitan လောင်းကစားလို့လား shaitan night club တက်လို့လားစဉ်းစားကြည့်တာစဂျီရာလေးတစ်ချိန်မလုံးလိုက်တဲ့ပုံမှာစဂျီရာလေးတစ်ချိန်မလုံးလိုက်တဲ့ပုံမှာ allah တလို့စိတ်ဆိုးသွားတယ်ဆိုရင်တရက်ကို၅ချိန်ကျွန်တော်ပေါ်မှာစဂျီရာလို့ဖို့ဖရက်အဲဒီ၅ချိန်စဂျီရာကိုကျွန်တော်ဆွန့်လွတ်နေတယ်ဆိုရင်အလ္လာဟ်ကျွန်တော်ကိုဘယ်လိုလုပ်ပြတော့ရာဇီဖြစ်ပါမလဲကျွန်တော်မိသားစုဘယ်လိုလုပ်ပြတော့စိတ်ချမ်းသာပါမလဲကျွန်တော်မိသားစုဘယ်လိုလုပ်ပြတော့ပျော်ရွှင်မှုရပါမလဲကျွန်တော်ရဲ့စားပွန်းတွေရဘယ်လိုလုပ်ပြတော့ဘာကတ်ရှိပါမလဲအဲ့ဒီတော့အားလုံးညလုံးဒါရဲ့ဇင်နဂီမှာငါဘရောမနမတ်ကိုကဒါမလုပ်တော့ဘူးလုခရဲနမတ်စီကိုလည်းငါပြဖတ်မယ်တော့ inshallah inshallah အဲ့တော့ကုရ်အာန်ထဲမှာအလ္လာဟ်အမိန့်ရှိနေတဲ့ innal ladina qalu rabbuna allah thumma istaqamu အချင်းသူဟာငါအလ္လာဟ်ပေါ်မှာအီမန်တပ်ဝင်ယုံကြည်တယ်အဲ့ဒီနောက်သူဟာသူ့ရဲ့ဘဝဇင်နဂီမှာ
Allah ya amai ko shi ma tha pi lo baba sinnaki ta tan ko tu kong song ngai de so yin ne aku a ri pogo kwe lo ngan ni che yau la me a ri pogo aku kwe lo ngan ni che yau la me na do mo ka ri bru ma pi lo lut ma mho bu ha mo so de tin india ka ni bru ma pi lo lut ma mho bu ta ma lo mya chi ko raw ma Allah ga amai shi de innaka bayyit innaka bayyit wa innahum mayyitun o nga ye chit po atin na tani mo so de tin india ne yin san ya lai me mo ka ni bru ma pi lo lut ma mho bu a lo a ri pogo Allah mai ko la khan ne pogo aku kwen lo ngan ni che yau la bi so yin ne tatana salu alaihimul malaika mo bo ga ni bi lo farista ni sit tat la lai me aku farista ni tu ye kaung yin ma thai me khai bi lo tu ko a phi daga twa lai me tatana salu alaihimul malaika allah takhafu wa la tahzanu wa abshiru bil janna o me swi ma cha ki ma khmya ha allah mai khan ya do me aku khmya allah mai khan mi de naw ma shi ma alam e barzakh ye alam e akhirat ye sakhali ne khmya chaung wa lai me qabar hashr qul sirat ara ne patta ni do khmya allah takhafu khmya ba ma ma chaung ni ne wa la tahzanu khmya mi ta du chan ne me ai mi ta du ne patta bi do le khmya ba ma ma so yin ni ne wa abshiru bil janna khmya go allah jannat ko chi mi naw mu me ลูกจ๋าก่อนลงงานนี้เฉยยောက်ลาไปสู้ยินเนี่ยอัจฉะเนี่ยเฉ็ดเนี่ยปัดตะไปแล้วตัวก็จ้องนี่มั้ยซวยยินนี่มั้ยตะคู่ก็တော့ตัวชื่อตัวมาสักครั้งเนี่ยปัดตะไปชื่อมาคับาร์ฮัชัลอุลซราตมีดาตัวชื่อตัวมาสักครั้งนี่เนี่ยปัดตะไปแล้วตัวจ้องนี่เลยมั้ยแล้วทุกข์ก็น้อมมาจําไม่ตาซูเนี่ยปัดตะไปแล้วตัวซวยยินนี่เลยมั้ย အခုလည်းကျွန်တော်တို့စိုးရင်နေတာပဲငါစီးညိုနဲ့ငါသွေးတူနဲ့ငါနှလုံးနဲ့ရုပ်ပြက်ငါလဲပြီးတော့သေးသွားပြီငါမိသားစုဘယ်လိုလုပ်မလဲငါကလေးတွေဘယ်လိုလုပ်မလဲဟုတ်လားမဟုတ်လားဟင်လူတိုင်းကမှဒီစိုးရင်တဲ့ရှင်နေတယ်မောကလည်းတော်တော်လွယ်တယ်ဗျအရင်ကဆိုအိတ်ရတယ်မှာဘန္တလာဘန္နနေနေပြီးတော့မှအလ္လာမေခန္ဓာအခုကတော့အခုမြင်အခုပြောက်ဟမ်ကိုပြမှာကျွန်တော်တို့အားလုံးတွေ့ပြီးပြောက်လာမယ် ဘလို့ကွာလိုက်နေလဲတယောက်ပြီးတယောက်ပြောင်းပြီးတယောက်အဲ့လူတော့ကွယ်လုံးငန်းနေချင်ရောက်လာဒီမိသားစုနဲ့ပတ်သက်ပြီးတော့စိုးရင်နေတယ်ဟိုင်ဟိုင်ငါသမီးလေးငါနေချာချာဒီမလုပ်ပေးရလေးဘူးငါသားလေးကိုငါစီပွားရေးမထူထောင်ပေးရလေးဘူးငါရုပ်ပြက်လဲသေးသွားရင်ငါကလေးတွေဘယ်လိုလုပ်မလဲအလ္လာဟူအက်ဘာအဗ္ဒူလာဟ်ဘင်မစ်အူဒ်ရာဒီအလ္လာဟူတာလာအန်ဟူ ဆာဟာဘီဒီဘာမွေးရလာကတမီးရီဒီပဲဆင်းရတဲ့ပရောဆင်းရတဲ့ဒါပေမဲ့အဘူဂျဟလ်ကောင်းကိုဖျက်ခဲ့တဲ့ဆာဟာဘီတမန်တော်များအမေရှိတယ်ငါအွမ်မတ်ရဲ့ဖီရောအဘူဂျဟလ်ပတ်သက်ပြီးတမန်တော်များဗာအမေရှိလေဒီသူယောမှာငါအွမ်မတ်ရဲ့ဖီရောအဲဒီငါအွမ်မတ်ရဲ့ဖီရောအဘူဂျဟလ်ကောင်းကိုဖျက်ခဲ့တာဒီစိတ်ကြောင်းတဲ့ဆာဟာဘီအဗ္ဒူလာဟ်ဘင်မစ်အူဒ် ဘုရားတမီးတွေကြီးပဲကွယ်လွန်ငန်းချင်းရောက်လာတဲ့ဟာဒရ်ဥစမန်ကိညေခေဟာဒရ်ဥစမန်ကိညေကတရင်ကြားတယ်စရုတ်ကပါလက်နမတ်ချောင်းမြောက်နမတ်ချောင်းမြောက်အီမန်အစ္စလာမ်ကိုလက်ခံခဲ့တဲ့ပုဂ္ဂိုလ်အဗ္ဒူလာဟ်ဘင်မစ်အူဒ်ဖိကိုင်ဟနဖီဟာဒီသ်အားလုံးအတူတူကလည်းစစ်ပြန်လာတာတော့ကြည့်တဲ့ပုဂ္ဂိုလ် အဲ့တော့ဟာဒ်ဥစမန်ကိညီကတူဘကနေဟာဒီယာတွေယူလာတဲ့ပတ်စံတွေယူလာတဲ့ဒီနာတွေဒီရဟမ်တွေယူလာတဲ့ဟာဒရတ်အဗ္ဒူလာဟ်ဘင်မစ်အူဒ်ကိုဟာဒီယာပေးတယ်ယောခမတမီးတွေယူပဲမွေးလာတယ်တမီးတွေအတွက်ခမဘာမှလည်းမစီစဉ်ခဲ့ဘူးခမတမီးတွေလည်းအိမ်တော်မချပေးခဲ့ရသေးဘူးအခုခမနေထိုင်ရခမကအလ္လာဟ်မိတ်ခံတော့မယ်ဒီကလေးတွေရဲ့ရှေ့ရေးတော့ဘာပဲဖြစ်ဖြစ်ကွာငါကတော့တော့မှာပဲ
Lord, when we Sahabi, to the Bay, Jesu, Temakamu. My brother, Dila, Jesu, Temaraka. ตะมาตะละมุละซอนลาเปเนตะมาตะมาปะชะตะละตะดูวะบาจนอตะมีเนี่ยชีอินเวสิกโตกะตินิดาล่ะจนอตะมีนี่เนี่ยปะตะพี่แล้วบามาสิกโตกะมาขึ้นเนี่ยตะมาเมจิอเมชีเนี่ยเมมีตาซูกาญะกูมาไอ้เคสุราวาเกียพาพี่แล้วไอ้เดไอ้มีตาซูฮะบรอมะงะเปเนโจมาบ่กูจนอตะมีนี่กูจนอสุราวาเกียติมีนาเนี่ยจนอตะมีนี่กะญะซินสุราวาเกียพาพี่แล้วไอ้เดอัลเลาะห์อักบัร Umar bin Abdul Aziz Nazir Takini Islam Empire go ucho kera. Tabi me? Taro be tiyami atare poku Allah go chowte poku. Kwelunga ni che ma tatami re duwe bama masizi mege bu. Du kwelung miro amoy kwelai dali. Dira msa kobi hara chane. Taini go ucho kera no? Islam Empire ji go ucho kera no? Balau tiyami atale so itu ya kema chowne chwe taniyama asasare. Saya woman itu ni yang maji tahu deh. Eh, jadi Allah ku cakap deh, pokok baitul madzakah ngabar di majuke bu. Alat tu kau lomga ni kamar. Jauh pasir deh tu kan, jauh lari, jauh lah. Abis tu ku pasal bandel ni. Kebalen ni, kebal kiri ni ku kau wibi. Eh, hari ni kau di China deh. Mee haram ni ni shalala. Haram cuci mee cuci lo, ngan le cuci lo yari deh. Ngata ini juga ucap ni leh bayi tiaw be, banana tadi kulongan leh cema, ngaleh jahannam gua caw deh, ngakliri jahannam cema gua leh ngacaw deh, ngakliri gua ngaharam tolong mencuri ke bu, ngaleh haram sange bu, me haram ni leh syabilo julana, di pasal ni me jahyua, Allahu Akbar, ngakliri ye sihir ne pete bilah me toga pun ni dila, nato ngakliri gua Allah diga ni bulu tau alih sura doa tau ne ni nanti nabi deh. Kakelir ibu, Allah digali belum tahu ale. Allah digali tahu ni ni nak kelir ibu ngah terminale. Membesa mungkin juga. Eh, lupa tak kau lu ngah ni cajau nak beli tuh? Nau macam ni meminta dunia pasti bila sektok hari cilale. Si macam awam be, kabar hasilnya pasti bila cawsei di polale. Anakku peristiwa, kau ni macam ini tu ku api me. Allah takhafu, walla tahdanu, wa abshiru bil jannah. Si tuaya me kabar hasilnya pasti bila le. Allah takhafu, me bama macam ni ne, walla tahdanu. Nau macam ni meminta dunia pasti bila le. Bama macam ni ini ne, tu gaun ni ye, katami ni ye, mutwali ga Allah. Kau berule? Tugong-tugong ni ya, tadami bu, obtaino bu, maksyik apa dulu leh? Allah! Cano, cano, din pemajak, Allah maikolah ibu nakami lo, cano, nasi maikolah se'ile-ile cano tuarai, cano tadami ni ibu, Allah hifadat lo me, Allah tindai me, haa? Jadi tadmin itu Allah hifazan lo me, wahyu yaitu Allah salihin, juga orang ini, tadi tadmin ini, okay nu mutwali gana Allah ada. Surah Kahf saya malam, jadi cuma ni Surah Kahf berupa bibir leh, baca, mata, cuma ni tahu jadi apa sen, Surah Kahf. Surah Kahf halusi, takut garo fitnari. Aku tidak mula dikira fitnari, fitnari. Aji tu fitnah kan, terjali fitnah. Eni fitnari kan ni le Allah tinggi me. Lalu kuah Surah Kahf ay Allah nur takut gugurcimi me. Kayaman ni jalusi. Eni nur ne kena midan, eni nur ne kena porsirat ku coba ya ma. Tambah lagi kita pada nama halu tualusi. Pada nama halu tu. Ingat ini lo, tambah lagi pelik lalu sih dua ruku tahu ni. Allahumma jadil fi qalbi nura, wa fi basari nura, wa fi sam'i nura, wa fi yamini nura, wa min yasari nura, wa min fawqi nura, wa min tahti nura, wa fi lahmi nura, wa fi dami nura, wa fi sha'ri nura. Allahumma jadilni nura. Ya Allah, jangan ya syibeh ma, jangan ya naubeh ma, jangan ya nyabeh ma, jangan ya bebeh ma, jangan misireh ma, jangan nareh ma, jangan tarireh ma, jangan yunireh ma. Allah nur gote biwa. Surah Kahf ini Allah nur gote biwa. Eli nur ne kena porsirat ko cocaya ma. Jumani akulu, jumani apa sen?
ဆိုတာကားဖတ်ဖို့မမိနဲ့နောက်လက်ဆောင်တစ်ခုပေးမယ်ဘလို့ယူလဲမယ်ယူမယ်မဟုတ်လားအင်ရှာအလ္လာကျွန်တော်အဲ့ဒီအမယ်လောက်တာနည်းနည်းချီပွားပြီးအလ်ဟမ်ဒူလ illah သူနေနေမှာလဲရောက်တဲ့နေရာမှာကျွန်တော်ဒီအမယ်ကိုပြောပြတယ်အဲ့ဒါပါလေဂျူမာနေ့တိုင်းအချင်းသူကဒရူရှရီတထောင်ဖွက်တဲ့အလီထာထားမယ်အဲ့ဒီလူကွယ်လွန်ကနေအခါမှာအဲ့ဒီလူမကွယ်လွန်ရင်သူ့ကိုအလ္လာဟ်ပေးမဲ့ဂျန်နတ်ကိုဒုနီယာမှာပဲသူမြင်ရလိမ့်မယ်ပါလေဂျူမာနေ့ကိုအချင်းသူကဒရူရှရီတထောင်ဖွက်တဲ့အလီထာထားမယ်ဆလ္လာလာဟူအလัยဟီဝဆလ္လမ်ခြေလာမယ်လိုက်ကွမကြဘူးဖတ်ကြည့်ဆလ္လာလာဟူအလัยဟီဝဆလ္လမ်صلى الله على النبي الامي حديث تمالار اتوذو درو شريف دي امل غولے لو جمانے اپس درو شريف تتاو پھڑے نہیں تھا میں تو مکوے لوں گی تو کو اللہ پے میں جنت کو دنیا میں بھی تو مین یا لے میں انا چلو ပြောနေလာကလေစူရာကာဖ်ထဲမှာအကြောင်းအရာတစ်ခုလာရှိတဲ့တမန်တော်ခေဒရီလေးဆလမ်နဲ့မူဆာလေးဆလမ်တို့ဆလမ်ခရင်တစ်ခုတော်ရင်လည်းသာမန်သူများခင်ဗျားတို့နောက်ချိုးရောက်လာတာပေါ့ရွာကလူကြောင်းလာတာဗောရွာကလူတွေကိုပြောတာဗောငါတို့ခကြီးတယ်တွေဗောငါတို့ကိုပါလာတဲ့စားကောက်တွေပုံသွားပြီးငါတို့ကိုအဲ့ခံပါဆိုတော့ရွာကလူတွေကဘယ်ကမလန်နေအောင်လာလဲမသိဘူးဆိုတော့မောက်ထုတ်လိုက်ခဲ့ပါဗောအယူဒိုင်ယူဖူဟူမာအမေနောက်ဆုံးတို့နီယောက်ခေါင်းကိုပြီးတော့ရွာကလည်းထွက်သွားလိုက်တယ်ရွာတင်ကုန်းရွာရောက်တော့ရွာကိုကာရာတဲ့အုတ်ဒရိုင်းကြီးကပြိုလဲတော့မယ်ခဒရီလေးဆလာတူဆလာမ်နာမြင်ပြီးတော့အဲ့ဒီအုတ်ဒရိုင်းကိုခဒရီလေးဆလာမ်ကိုအလ္လာဟ်ကအသွင်ညင်ချင်းနေကိုချင်းမြင်ထားတယ်။သူကအဲ့ဒီအုတ်ဒရိုင်းကိုဒဲနဲ့သုံးလိုက်တာအုတ်ဒရိုင်းကတဲမှာသွားတယ်။နားလား။မူဆာလေးဆလာမ်တို့ဆလာမ်ကပြောတော့ဗောခဒရီဒါမဲဘာလုပ်တာလဲ။ဟုတ်အလ္လာဟ်မင်းနဲ့ငါလုပ်လိုက်တာပါ။အလ္လာဟ်မင်းနဲ့လုပ်တယ်ဆိုရင်ရောသူတို့ကတခုတခုတော့တခုတခုတော့အစားတောင်းနေပြီ။ဒီရောင်းလို့ငါတို့ကိုယူခတ်တော့မတိုက်ဘူးခမင်းတလို့တော့မချွေးဘူးငါတို့မလာဆိုပြီးတော့မောင်းထုတ်လိုက်တယ်မဟုတ်ဘူးမပူစားမင်းမသိဘူးမင်းနေငါ့အလာလုတ်ခိုင်းလို့ငါလုတ်တာအချာဟုတ်ပြီအလာဘာလို့လုတ်ခိုင်းလဲအဲ့ဒီမှာခဒရီလေးဆလာတို့ဆလမ်ကပြောပြတယ်အဲ့ဒီအုတ်ဒရဲအုတ်ပါတဲ့ယတိမ်ကလေးတွေအမွေပစ္စည်းတွေကိုညှို့ခါတယ်အကယ်၍အုတ်ဒရဲဥစ္စာပေါ်မယ်ဆိုရင်ရွာကလူတွေဒီယတိမ်ကလေးတွေဥစ္စာပစ္စည်းတွေကိုယူပြီးတော့စားလိုက်မယ်ဒီယတိမ်ကလေးတွေလက်မဲ့ဖြစ်သွားလိမ့်မယ်ယတိမ်ကလေးတွေရဲ့အမွေပစ္စည်းတွေကိုထိမ့်သိမ့်မှုတွေအလန္နာကိုမင်းတို့အခုလိုအုတ်ဒရဲမတဲအောင်လုပ်လိုက်တာဟုတ်ပြီနော်တရားရှင်းပြီမဟုတ်လားမင်းဘာမှညမတိရမယ်ချက်ကပါလေမူဆာလေးဆလာဟ်ဆိုတဲ့တမီးရဒီကလေးနေောက်ကဒီယတိမ်ကလေးနေောက်ကဘလူတွေမှုနေဘယ်နဗီရဲ့ကလေးတွေလဲဟာဘယ်နဗီရဲ့ကလေးတွေမှုလဲဗောဘယ်သူတော်ရဲ့ကလေးတွေမှုလဲဗောအလ္လာဟ်ကတော့တော့မှခါရအစ်တိမန်နဲ့အလေးနဲ့ထားပြီးတော့ဒီပုံရန်ကြီးကိုတဲမအောင်လုပ်ခဲလိုက်တယ်ဆိုတော့ဒါကိုကုရ်အန်ကဘာပြောလဲဆိုတော့ဝအမ်မလ်ဂျီဒါလူဖကာနနီဂူလာမိုင်ယတီမိုင်ဖီလ်မဒီနာတီဝကာနတဟတဟူကန်ဒူလဟူမာဝကာနအဘူဟူမာဆာလီဟာဘဟူဘယ်နဗီယေကလေးရီမမဘူအဲဒီကလေးရီမိဘဟာလူကောင်းသူကောင်းနေဖြစ်လို့တဲ့ပါတိရလေဒီကျောင်းလည်းပါတိရလေကျွန်တော်ကိုလူကောင်းသူကောင်းဖြစ်အောင်လို့ကျွန်တော်ကိုယ်လုံးမိနေတော့မှကျွန်တော်အလ္လာဟ်မိခံမိနေတော့မှကျွန်တော်ကလေးတွေကိုအဲ့ဒါလိုအလ္လာဟ်ဟိဖာဇတ်လုပ်မယ်ဘယ်လိုမျိုးကလေးတွေမှမဟုတ်ဘူးဝကာလာအဘူဟူမာဆာလီဟာသူရဲ့မိဘဟာသူကောင်းနေဖြစ်တယ်အလ္လာဟ်မိကိုနာခံပြီးတော့ဘဝဇင်နဂီတတန်းကိုကိုဆုံးနေတဲ့သူတွေဖြစ်တယ်အဲ့ဒီတို့တော့မို့အဲ့ဒီကလေးအဲ့ဒီမိဘရဲ့ကလေးတွေရဲ့အမွေပစ္စည်းတွေကိုအလ္လာဟ်အဲ့ဒါလိုထိမ့်သိမ်းနေတာအဲ့ကျွန်တော်ကိုယ်တိုင်လည်းကိုရှရီယတ်ရဲ့ဒီညလမ်းကြောင်းပေါ်မှာရှောက်ကျွန်တော်သားသမီးတွေကိုလည်းကျွန်တော်မိသားစုကိုလည်းဒီငယ်လမ်းကြောင်းပေါ်ကိုခေါ်လာအဲ့တော့ကျွန်တော်ပြောတဲ့ကဆက်ပြောမယ်ပရိစ္ဆာကဘာပြောမလဲကျွန်တော်ဘာမှမကြောက်နဲ့အရှင်မသွားရမယ်အခရတဲ့စခန်းနဲ့ပတ်သက်ပြီးတော့လည်းဘာမှမ
ဒီကုလသုံးဘုတ်ကိုခုနှစ်ချိန်ဒီအတိစ္စမလာတာ
the hadith take up and don't be under connected in parliament. So, in Jody and Tala, the people are gunning and the people of Bulimay. Now, I send a man for you to me, Mimi Kainir and Yagani Matagi, Allahumma Sali ala Muhammadin Nabi al Ummi, while Ali was selling Tasmima, did Rushi go, and then she said, Pame, Nepal, she said, Gunari go Allah Mablo don't believe me. Now, I'm at the good tap payment. I'm a pina no pina, but a diga no toama, alo lama. A diga, alo lama toyama, tomemula bay. Tanoru, poma, tayo, need a kakari, babylani, alo ye, wahit ina, seha, takube, ballet, to a lana toy. To a latin, puny, togo, a lacunine. Bastion, a la badonine, minga dingo, puny. Jono no ma tora da jono Allah din mu kunyi na mabu Allah mai ko jono so yo ni da Allah din mu kunyi na ba le ke ayya le kan mi do Allah la mu twa Allah ne ni ni le duri mu ke kai le kan mi do Allah mai ko ho e ala Allah din mu kunyi la kana Allah la mu twa Allah kana ye ka kai le ko pi le bi me jono ne ba ni ko insha Allah asar bi le shi me magrib bi le shi me alu shi me mo la bai insha Allah.